ချက်စနီလေးဆွေမျက်နန္ဒာရဲ့မွေးနေ့မှာအနန်းတွေတသိကြီးပေးပြီးတော့မွေးနေ့လက်ဆောင်ပေးခဲ့တဲ့တယောက်ဆောင်ဆိုသူမင်္ဂလာပါပရိသတ်ကြီးရဲ့တယောက်ဆောင်ဆိုသူနဲ့ဆွေမျက်နန္ဒာတို့ကတော့နားလည်မှုနဲ့တိဆောက်ထားတဲ့အိမ်အောင်ရေးလေးတစ်ခုနဲ့ပျော်ရွှင်စရာကောင်းတဲ့မိသားစုဘဝကိုဖြတ်သန်းနေကြသူတွေဖြစ်ပါတယ်။ တယောက်ဆောင်ဆိုသူကလည်းအရင်အိမ်အောင်နဲ့သမီးလေးတယောက်ရှိပေမယ့်အရင်မိန်းမနဲ့သမီးကိုနိုင်ငံခြားမှထားခဲ့ပြီးတော့မြန်မာနိုင်ငံကိုအပြေးပြန်လာခဲ့ကဆွေမျက်နန္ဒာနဲ့နှစ်ဦးသဘောတူလက်ထပ်ထွားခဲ့တာဖြစ်ပါတယ်။ သူတို့နှစ်ယောက်ရဲ့အခြေအနေကမဖြောင့်ဖြူးဘူးဆိုပေမဲ့လည်းအချိန်ကြာလာတဲ့နေ့မှပရိသတ်တွေကတော့သူတို့ရဲ့ချက်ချင်းတွေအပေါ်မှာနားလည်မှုတွေပေးနိုင်လာကြတာတွေ့ရပါတယ်။အခုတစ်ခါမှဆိုရင်လည်းချက်စနီလေးဆွေမျက်နန္ဒာရဲ့မွေးနေ့ပွဲမှာအားရပါရအနမ်းတွေပေးပြီးတော့မွေးနေ့လက်ဆောင်ပေးနေတဲ့ဗီဒီယိုဖိုင်လေးကလူမှုကွန်ရက်ပေါ်မှာပြန့်နှံ့လာခဲ့တာဖြစ်ပြီးဒီဗီဒီယိုလေးကိုကြည့
ပြောင်းနေတဲ့အောင်နားလည်မှုအပြေဝပေးနိုင်ပြီးတော့အရင်စစ်ကြတဲ့သူတို့နှစ်ယောက်ရဲ့ချက်ချင်းတွေအတွက်ပရိသတ်ကြီးကလည်းကွန်ပျူတာကလေးပြောကြားပေးခဲ့ပါအောင်ရှင်။